အားလုံးပဲမင်္ဂလာပါကျွန်တော်တို့ CK Test ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်ကိုဟိုစား page မှာပေါ့နော် page messenger မှာလည်းလာမေးထားသလိုရှိသလိုအပြင်မှာကျွန်တော်ဒီ site မှာပေါ့နော် service လာလုပ်တဲ့လူတွေလည်းမေးထားတာလေးရှိတယ်အဲ့တော့ကျွန်တော်ဒီ YouTube channel မှာလည်းကျွန်တော်လာမေးထားတဲ့လူတွေရှိတယ်ပေါ့နော်အဲ့တော့ရှိတဲ့အကြောင်းအရာလေးကိုကျွန်တော်ဒီမှာပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့သူတို့ကဘာတွေလာမေးထားတာလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒါ Windows Boosted ပေါ့နော် boosted ဘယ်လိုလုပ်လဲပြီးတော့ Windows ရဲ့ဒီ version တွေဘယ်လိုကြည့်လဲဆိုတဲ့ပုံစံမျိုးလေးတွေကျွန်တော်လာမေးထားတယ်အဲ့တော့ Windows ကို boosted ဘယ်လိုလုပ်လဲဟလာနှစ်မျိုးနှစ်စားပေါ့နော်ကျွန်တော်ဟိုဒါဟိုWindows ISO file တွေကိုကျွန်တော် download ဆွဲတယ် download ဆွဲပြီးတော့ကျွန်တော်ဒါကျွန်တော် boosted လုပ်လို့ရတာမျိုးရှိတယ်နောက်တစ်ခုကကျတော့ Microsoft official website ကနေပြီးတော့သွားပြီးတော့ကျွန်တော် Windows boosted လုပ်လို့ရတာမျိုးရှိတယ်ဒီလိုမျိုးနှစ်မျိုးပေါ့နော်အဲ့နှစ်မျိုးနဲ့ရှိတယ်အဲ့တော့ဟုတ်ပြီဒါကတော့ဒါ Windows boosted လုပ်တဲ့ပုံစံမျိုးနောက်တစ်မျိုးကကြတော့ကျွန်တော် Windows version ပေါ့နော် Windows version တွေဘယ်လိုမျိုးကြည့်လဲပေါ့နော် Windows version တွေဘယ်လိုမျိုးကြည့်လဲဆိုတဲ့ပုံစံမျိုးလေးကိုကျွန်တော်ဒီမှာတွက်ပြပေးသွားမယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ keyboard ပေါ့နော်ကျွန်တော်ဒီမှာကတော့အားလုံးမြင်ရအောင်လို့ကျွန်တော်ဒီမှာ keyboard ကိုဒါ on screen keyboard လေးကျွန်တော်ပေါ်ထားတယ်အဲ့တော့ဒီဟို keyboard ကနေပြီးတော့ကျွန်တော်တို့က Windows version လေးကိုကြည့်ဖို့အတွက်ဆိုလို့ရှိရင်တော့ window key လေးကိုနှိပ်မယ်ပြီးရင်တော့ကျွန်တော်တို့က pass bridge ဆိုတဲ့ဥစ္စာလေးကိုချက်နှိပ်လိုက်เนาะအဲ့ကောင်လေးနှိပ်လိုက်လို့ရှိရင်တော့ကျွန်တော်တို့ဒီမှာဒါ about ဆိုတဲ့ဒီလိုပုံစံလေးပေါ်လာလိမ့်ဒါဒီလိုပုံစံလေးပေါ်လာကြတော့ကျွန်တော်တို့ဒီမှာပေါ့เนาะဒီမှာ version ဆိုတာရှိတယ် 21.h2 ဆိုတာရှိတယ်ကျွန်တော်တို့ဒီခွေတွေပေါ့เนาะခွေတွေမှာဟိုပထမအရင်ဝယ်ထားတဲ့လူတွေကထုတ်ထားတဲ့ဥစ္စာကအများစုကကျွန်တော်တို့ 20.h1 လောက်ပဲရှိတယ်เนาะ 20.h1 20.h2 ဆိုကြပါစို့ဟိုးစာ 20.h1 တော့ပုံများပါတယ်เนาะ 20.h1 ဆိုလို့ရှိရင်ဒီလိုမျိုးပုံစံမျိုးနဲ့သူပေါ်ပြပေးမှာမဟုတ်ဘူးเนาะဒီလိုမျိုးပုံစံမျိုးနဲ့ကြတော့ကျွန်တော်တို့ဒါဒီ Windows version လေးကို update လေးကျွန်တော်တို့တွားပြီးတော့ဆွဲပေးလိုက်မှသာလင်းကျွန်တော်တို့ဟာ20ကျွန်တော်ကိုကဆိုကြပါစို့20.h1 လောက်ကိုကိုရီးယား Windows installation လုပ်ထားတယ်ပေါ့เนาะအဲ့တော့အဲ့ရနေပြီးကျွန်တော်တို့က update လုပ်လိုက်မယ် update လုပ်လိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ 21h2 ကိုရောက်သွားမှာပေါ့အဲ့တော့ update ဘယ်လိုလုပ်လဲเนาะဒါကတော့ Windows installation လုပ်တဲ့ပုံစံမျိုးနဲ့ရော update ပုံစံမျိုးလေးရောကျွန်တော်ပြပြပေးမှာအဲ့တော့ update လုပ်တဲ့ပုံစံမျိုးလေးကိုအရင်ဆုံးပြပြပေးမယ်ပြီးတော့မှကျွန်တော်တို့ boosted ဘယ်လိုလုပ်လဲဆိုတာလေးကိုပြပြအဲ့တော့ရှိပြီးသားဆိုကြပါစို့ရှိပြီးသားအခု Windows ပေါ့ Windows ကိုကျွန်တော် update လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ရှိဝေးတွေတွားပြီးအဝေးတွေကြည့်မနေနဲ့เนาะဒီမှာကျွန်တော်တို့ကဒီမှာchat for update ဆိုတာအဲ့ကောင်လေးကျွန်တော်တို့တစ်ချက်နှိပ်လိုက်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ဒါကျွန်တော်ဒါတော့ up to date ဖြစ်နေတယ်ပေါ့နော်ကိုကအခု version လေးကိုကျွန်တော်ပြတဲ့အတိုင်းကြည့်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာတော့ကြည့်လိုက်အခုနောက်ဆုံးထွက်တာတော့ကျွန်တော်တို့21.h2 เนาะဒါနောက်ဆုံးပဲအဲ့မဟုတ်ဘူးဆိုရင်တော့ update တင်တာပိုပြီးကောင်းတာပေါ့เนาะ feature လေးလည်းစုံတာပေါ့အဲ့တော့ဒီမှာကျွန်တော်တို့ chat for ဒါ search bar ကနေပြီးတော့ကျွန်တော်တို့chat for update ဆိုပြီးကျွန်တော်တို့ရှာမယ်ကြာပြီးသွားပြီဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့ chat for update ဆိုတာလေးကိုချက်เนาะ reload လေးကျွန်တော်တို့လုပ်မယ်လုပ်ပွားပြီဆိုလို့ရှိရင်တော့ခဏလောက်စောင့်ကိုကအဲ့ဒီ version လေးကနှိမ့်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ list တွေအများကြီးကြာလိမ့်သူကနှစ်ခေါက်တင်ပေးရတယ်เนาะ version 20ကျွန်တော်ခုနကတော့ပြောသလိုပေါ့20h1 ဟာလား 20h2 ဆိုကြပါစို့เนาะအဲ့ကောင်လေးထားအဲ့ကောင်လေးဖြစ်နေတယ်ဆိုကြပါစို့အဲ့ကောင်လေးဖြစ်နေတယ်ဆိုလို့ရှိရင်တော့နှစ်ခေါက်တော့အနည်းဆုံးဟို Windows ဟိုလုံးဝဒီမှာ up to date ဖြစ်တဲ့အထိကိုဒီမှာ update လေးလုပ်ပေးမသုံးဘဲနဲ့ပေါ့နော်နမို့ဆိုလို့ရှိရင်တော့ဒီမှာသူက background မှာသူကဟို download ဆွဲပြီးတော့လေးနေတဲ့ပုံစံမျိုးတွေနဲ့ဟိုကောင်းကောင်းသုံးလို့မရဘူးပေါ့နော်ဘယ်လောက် SSD ပဲထည့်တဲ့နော်လေးနေတဲ့ပုံစံမျိုးနဲ့အထဲထဲမှာတစ်ခုခုလိုနေတဲ့ပုံစံမျိုးလေးနဲ့အဲ့လိုမျိုးလေးဖြစ်နေလိမ့်မယ်အဲ့တော့ Windows 10 နေပြီးချင်းမှာကျွန်တော် internet ဥစ္စာလေးနဲ့ကျွန်တော်တို့ join မယ် join လို့ရှိရင်တော့ကျွန်တော်တို့ဒီမှာအရင်ဦးဆုံးပထမဆုံး chat for update ကိုအရင်ဦးဆုံးလာလုပ်ပေးဟုတ်ပြီเนาะယုံဆုံးလေးလာလုပ်ပြီးတော့မှကျွန်တော်တို့ဒါ update up to date ဖြစ်သွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဟလာအားလုံးဒါjust fine လေးနေနဲ့ပါရှင်းပြီးတော့ window ကို reset တစ်ခေါက်ချလိုက်เนาะချပြလို့ရှိရင်တော့ဒါပုံမှန်တိုင်းလေးเนาะ SSD ထည့်ထားရဲဆိုလို့ရှိရင်လည်းတော်တော်လက်လက်လေးသုံးလို့ရသွားတယ်เนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ SSD ထည့်ထားလဲတိတ်ပြီးတော့ဟိုစက်နဲ့မကိုက်ညီသလိုလိုဘာလိုလေးအဲ့လိုမျိုးလေးဖြစ်တတ်တယ်เนาะကျွန်တော်ကဒါကြုံဘူးလို့ဒါပြောပြပေးတာเนาะ Windows version နေလို့ရှိရင်
ဆက်ကလေးသလိုမျိုး SSD ပဲ error တက်နေသလိုမျိုးအဲ့လိုမျိုးလေးတွေဖြစ်တတ်တယ်နော်အမှန်တကယ်တော့ SSD error မဟုတ်ဘူးဒီမှာကတော့ Windows update လေးကိုဒီမှာလုပ်ပေးလိုက်လို့ရှိရင်သူကသူအဆင်ပြေသွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့ဒါ installation ဆိုတော့ထားလိုက်တော့နော်ဒီမှာသူ install လုပ်နေလိမ့်မယ်အဲ့တော့အရင်ဦးဆုံးကျွန်တော်တို့က Windows Boosted ဘယ်လိုလုပ်မလဲနော်နောက်ဆုံး latest ထွက်နေတဲ့ Microsoft ကနေပြီးတော့ official website ကနေပြီးတော့ latest version လေးကိုချပေးထားတယ်အဲ့ချပေးထားတဲ့ဥစ္စာကိုကျွန်တော်တို့ကဘယ်လိုသွား download ဆွဲမလဲဆိုတာလေးကိုအရင်ဆုံးစပြောမယ်ဟုတ်ပြီနော်အဲ့တော့ကိုရှိမှာတော့ Windows Boosted လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ stick လေးကိုအရင်ဆုံးထိုးထားရမယ် stick လေးကို format ချထားလိုက်ဟုတ်ပြီနော် stick လေးကို format ချထားလိုက် format ချပွားလို့ရှိရင်တော့ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့တစ်ချက်ပေါ့ဒီမှာ Windows 10 21H2 ISO download ဒါတခုခုဆက်ရှာလိုက်ပေါ့ရှာပြီးရဆိုရှင်တော့ကျွန်တော်တို့ဒီမှာ www.microsoft.com ဆိုတဲ့ဒါ Microsoft official website ကနေပြီးတော့ကျွန်တော်တို့တစ်ချက်ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်တော့ဒါကတော့ update ပေါ့နော်ရှိနေတဲ့ဥစ္စာလေး update လုပ်တာအဲ့လိုမှမဟုတ်ကွာ create လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ Windows 10 installation media နော်အဲ့တော့အဲ့ကောင်လေးကျွန်တော် download ဆွဲလိုက်မယ် download ဆွဲပြီးသွားပြီဆိုလို့ရှိရင်တော့ဒါကတော့ကျွန်တော် download ရှင်တော့ချက်လုပ်ထားတယ်ပေါ့နော်လုပ်ထားတဲ့အတွက်ကြောင့်ဒီမျိုးလေးပေါ်နေတာအဲ့ဒီနေရာမှာကျွန်တော်ကဒီ CK တက်ဆိုတဲ့ဒီ folder ကြီးထဲမှာပဲကျွန်တော်ထည့်လိုက်မယ်အဲ့တော့ save ထားလိုက် save ပြီးရင်တော့ start download နဲ့ဒါဆိုလို့ရှိရင်တော့သူပြေသွားလိမ့်နော်ပြေသွားလိမ့်မယ်ပြေသွားလို့ရှိရင်ဒီမှာဒီလိုမျိုးလေးပေါ်နေလိမ့်နော် media creation 2ဆိုတဲ့ 21H2 ဆိုတဲ့ဒါနောက်ဆုံး version ပဲဒါ boot လုပ်တယ်နော် boosted လုပ်ပုံလုံးနည်းလေးကိုဒါကျွန်တော်ပထမတနည်းလေးကိုကျွန်တော်ပြတာအဲ့ကောင်လေးကိုကျွန်တော်တို့ double click နဲ့ကျွန်တော်တို့ဖွင့်လိုက်မယ်အဲ့ချိန်မှာတော့ stick ထိုးထားရမယ်နော်ဆက်မှာမိမိရဲ့ဆက်မှာ stick ထိုးထားရမယ်ဒါဆိုလို့ရှိရင်သူနည်းနည်းလေး video လေးreload လုပ်နေပြီပေါ့နော် loading လေးလုပ်နေပြီဒီနေရာလေးမှာတော့သူတို့ခဏစောင့်ပေးလိုက်ပါနော်အဲ့လိုမျိုးစောင့်နေတဲ့လက်နဲ့နောက်တစ်မျိုးလေးပါကျွန်တော်ထပ်ပြီးတော့ပြသွားပေးမယ်အဲ့ဒါလေးကဘာလေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ software ဒါ program file ပေါ့နော် program file တော့ဒီမှာ RUFUS တဲ့ UFUS ဆိုတဲ့ဥစ္စာလေးအဲ့ကောင်လေးကလည်းဒါကျွန်တော်တို့ ISO file ပေါ့နော် ISO file ကို download ဆွဲထားတဲ့ဥစ္စာကိုမှကျွန်တော်တို့ဒီမှာ stick ထိုးပြီးတော့ boosted လုပ်တာအခု download ဒီကောင်နဲ့လောက်တာကြတော့ Microsoft ကနေပြီးတော့ official website ဟိုကနေပြီးတော့ download ဆွဲပြီးတဲ့ဥစ္စာကို stick ထဲကိုတန်းထည့်ပုံစံမျိုးเนาะဒါကကြတော့ ISO file ကို download ဆွဲ ISO file ကိုမှ download ဆွဲပြီးတော့ISO file ကိုမှဒါ stick နဲ့ခါရဲသွားပြီးလောက်တာအဲ့နှစ်မျိုးစလုံးကိုပြပြပေးเนาะလောလောဆယ်အဲ့တော့ Microsoft ဥစ္စာလေးကိုကျွန်တော်ဆက်သွားလိုက်ရအောင်ဒီမှာ offset လေးနှိပ်လိုက်ဒီကောင်လေးကကြတော့ကျွန်တော်တို့ဒီကောင်လေးကိုဒီမှာစာလေးချက်ရိုက်ရှာလိုက်လို့ရတယ်နော် RUFUS နော် refuse ဆိုတဲ့ဥစ္စာလေးနော်ဒီမှာ create bootable USB drive အဲ့ကောင်လေးနဲ့လည်းလုပ်လို့ရတယ်နော်ပြီးတော့နောက်တစ်ခုလေးကကျွန်တော်ရှိလဲဆိုတော့ဒါဒီမှာနော် win step from USB ဒါကတော့ 1.9 ပေါ့နော်ဒါကတော့ 1.9 အဲ့ကောင်လေးကိုလည်းဒီမှာအဲ့လိုပဲ search box လေးမှာတစ်ချက်နော်နောက် win setup for USB နော်ဒီလိုမျိုးလေးရှာလိုက်ဒါဆိုလို့ရှိရင်တော့ဒီမှာတက်လာတယ်ကြိုက်တဲ့ဥစ္စာနဲ့ကိုလုပ်လို့ရနော်ဒါကတော့ ISO file ကိုထည့်ပြီးတော့လုပ်တာအဲ့တော့ဒါလေးကကြတော့ဒီမှာဟုတ်ပြီဒီမှာဒါကတော့ Microsoft ကကျွန်တော်တို့ခုနကတော့ download ဆွဲထားတဲ့ဥစ္စာလေးကနေပြီးတော့ဒါ upgrade from PC now နဲ့ PC ကို upgrade လုပ်မှာလားဒါမှမဟုတ်ဒါ create installation ဆိုတာ USB flash drive လုပ်မှာလားဒါမှမဟုတ် DVD drive လုပ်မှာလားဒါမှမဟုတ် ISO file download ဆွဲမှာ ISO file ကို download ဆွဲမယ်ဆိုရင်လည်းဒီကနေ download ဆွဲလို့ရတယ်အဲ့လိုပဲUSB flash drive ပေါ့နော် USB bootable stick လုပ်ချင်တယ်ဆိုလို့ရှိရင်လည်းတန်းပြီးတော့လုပ်လို့ရတယ်နော်ဒီမှာသူကပြပြလာအဲ့တော့ create ပေါ့ကျွန်တော် create နဲ့သွားမယ် create ပြီးရင်တော့ကျွန်တော်တို့က next နဲ့ဆက်သွားမယ် next နဲ့ဆက်သွားပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာ use the recommended option for this PC ဒီ PC အတွက်ဒါ recommend လုပ်တဲ့ဥစ္စာဆိုလို့ကျွန်တော်ဒါအမှန်ချစ်ပေါ့ recommend လုပ်တယ်မဟုတ်ဘူးကိုကြိုက်တဲ့ဥစ္စာလုပ်မယ်ဆိုလို့ကျွန်တော်ဒီမှာ32 bit ဆို32 bit 64 bit ဆို64 bit ဒါမဟုတ်ဘူးနှစ်ခုစလုံးဆိုရင်တော့ both ပေါ့ဟုတ်ပြီနော်အဲ့တော့ both ဆိုတော့ကျွန်တော်တို့ကြိုက်တဲ့ဥစ္စာနဲ့ကျွန်တော်လုပ်ပါမယ်ဒါကတော့ကျွန်တော်အစမ်းပြရအောင်နော်အစမ်းပြတော့ကျွန်တော် boost မလုပ်ပြအောင်အဲ့တော့ဒီမှာ next နဲ့ဆက်သွားမယ်ဒါ solution တော့ဒီမှာသူစပြီးတော့လုပ်တော့စပြီးတော့ ISO file ကို download ဆွဲမှာလားဒါမှမဟုတ် USB flash drive လုပ်မှာလားဒါလေးကိုနှစ်ခုရွေး ISO file download ဆွဲမယ်ဆိုရင် ISO file download ဆွဲ ISO file download မဆွဲဘူးတခါတည်း flash drive နဲ့တခါတည်းဒါ stick ထဲကိုတခါတည်းတန်းပြီးတော့လုပ်မယ်ဆိုလို့ရှိရင်တစ်ချက်နှိပ် next နဲ့ဆိုလို့ရှိရင်တခါတည်းတန်းပြီးတော့ download ဆွဲသွားလိမ့်ဟုတ်ပြီနော်ဒီကတော့ကျွန်တော် next နဲ့
တက်ပြီးတော့ download မဆွဲသွားပြတော့နော်ဒါတော့မဆွဲသွားပြတော့အဲ့တော့ next နဲ့ဒီလိုမျိုး flash drive လုပ်မယ်ဆိုလို့ရှိရင်တော့ဒီကောင်နဲ့ next နဲ့ဆက်သွားလိုက်လို့ရှိရင်သူကသူပြည့် 100% သူ download ဆွဲသွားလိမ့်မယ်နော်100% download ပြည့်သွားပြီဆိုလို့ရှိရင်တော့ post-it လေးက Windows Boost တွေရသွားပြီဟုတ်ပြီနော်အဲ့တော့ဒါလေးကကြတော့ဒါ Microsoft Official website ကနေပြီးတော့သွားပြီးတော့ Boost လုပ်တဲ့လုပ်ပုံလုပ်နည်းလေးပေါ့အဲ့တော့ဟုတ်ပြီဒုတိယဥစ္စာလေးကိုကျွန်တော်ဒုတိယဥစ္စာလေးကိုပြဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်ပထမဦးဆုံးပြထားတဲ့ review ဆိုတဲ့ဥစ္စာလေးနော်အဲ့ကောင်လေးဟုတ်ပြီဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ disk or ISO file နဲ့အဲ့တော့ ISO file ကိုရွေးဖို့အတွက်ဆိုလို့ရှိရင်တော့ဒီ software လေးအတွက်က slash ကိုနှိပ်မယ် slash ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဆိုကြပါစို့တကူ Windows Windows 8.1ပေါ့နော်32 bit ဆိုထားပါတော့အဲ့ကောင်လေးပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ device ကဒါတော့ disk ကတော့သူ့ဘာသူ auto detect နဲ့လုပ်နေတယ်เนาะအဲ့တော့ဒါလေးပြီးသွားလို့ရှိရင်ကျွန်တော်ဘာမှမလုပ်ကျွန်တော်ဒီမှာတော့ file system ပေါ့เนาะ NDFS လား FAT32 လားဒါတော့ကိုယ့်ဘာကိုရွေးပေါ့ပြီးသွားလို့ရှိရင်တော့ကျွန်တော် step နဲ့သွားလို့ရှိရင်ဒီခါလေးတန်းပြီးတော့ bootable stick ဖြစ်သွားလိမ့်ဟုတ်ပြီเนาะဒါကတော့ review ဆိုတဲ့ဒီ software လေးကိုသုံးပြီးတော့ကျွန်တော် bootable stick လုပ်တာအဲ့တော့နောက်ထပ်ဥစ္စာလေးကကြတော့ဗာလေးလဲဆိုတော့နောက်ဆုံးဒီကောင်လေးเนาะWin setup point USB အဲ့ကောင်လေးကလည်းဒီမှာ32 bit နဲ့64 bit နှစ်ခုရှိရเนาะဒီမှာဒီတက်လုပ်နေပြီ generate အဲ့ဒီကောင်လေးကကြတော့ဘာတွေရွေးလို့ရဒီကောင်လေးကကြတော့ဒီမှာဒါ 7 8 10 server တို့ဒါဆိုလို့ရှိရင်တော့ DSC boot ပေါ့เนาะအဲ့တော့ဒီကောင်လေးကိုရွေးမယ်ဆိုရင်တော့ဒီမှာပြီးရင်တော့ဒီကနေပြီးတော့ကျွန်တော်တို့ ISO file တစ်ခုခုရွေးလိုက်မယ်ရွေးပြီးရင်တော့ Windows 8.1ဒါပြီးတော့လို့ရှိရင်သူက go သွားလိုက်တာ ਨੇ ဒီခါတန်းပြီးတော့ boost လုပ်ရတယ်ဟုတ်ပြီเนาะအဲ့နေရာမှာကျွန်တော်တို့ဒီမှာ FAT NDFS ဒီမှာကြိုက်သလိုကိုရွေးလို့ရတယ် FAT 16တို့ဘာလို့တော့ပါသေးရเนาะအဲ့တော့ NDFS ကိုအဲ့လိုမျိုးချက်သလိုရွေးပြီးတော့လုပ်လို့ရတယ်အဲ့တော့ကိုကလုပ်ပြီးသွားတဲ့ဥစ္စာကို boosted ထဲမှာရလားမရလားပြီးသွားလို့ရှိရင်သိကျင်တယ်ဆိုလို့ရှိရင်တော့ဒီ test in ကိုမျိုးလေးကိုကျွန်တော်တို့အမှန်ကျက်လေးချစ်ပေးထားလိုက်အဲ့ဒါဆိုလို့ရှိရင်သူဒီမှာ process လေးပြီးသွားပြီဆိုလို့ရှိရင်စမ်းပြီးတော့ကြာလာလိမ့်မယ်ဒီ boosted ထဲကနေ boosted ရလားမရလားပေါ့เนาะအဲ့ကောင်လေးကြာလာလိမ့်မယ်error တက်နေလို့ရှိလို့ရှိရင်တော့ तू မတက်လာဘူးပေါ့အဲ့ဒါဆိုရင်တော့ကိုနောက်တစ်ခေါက်ပြန်လုပ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါ boosted လုပ်ပုံလုပ်နီးဟာလား software နဲ့ကကြတော့ကျွန်တော်နှစ်မျိုးပြပြသွားတယ် boosted နဲ့ကတကယ်ဟိုဥစား Microsoft ဒီ website ကနေပြီးတော့ official website ကနေပြီးတော့ပေးထားတဲ့ boosted လုပ်ပုံလုပ်နီးကအစားတစ်မျိုးเนาะပြီးတော့ version လေးကိုကြည့်ပုံကြည့်နီး version လေးနေတယ်ဆိုလို့ရှိရင်တော့အကောင်းဆုံးကတော့ကျွန်တော်တို့က Windows တင်ပြီးချင်းလေးနေတယ်မလားလေးတော့လေးနေမယ်ဘာဖြစ်လို့လဲဆိုတော့ Windows version နှိမ့်နေတယ် Windows version မြင့်နေတဲ့ပုံစံမျိုးမဟုတ်ဘူးအဲ့တော့နေနေတယ်ဆိုလို့ရှိရင်နေနေလို့ရှိရင်အဲ့ဟို SSD error လိုမျိုးဘာလိုမျိုးအဲ့လိုမျိုး Windows တင်ခြင်းမှာဆိုလို့ဖြစ်တတ်တယ်အဲ့တော့ update တာတင်ပေးလိုက်နော်တင်ပေးပြီးလိုက်လို့ရှိရင်တော့ကျွန်တော်တို့တွေပြီးလို့ရှိရင် just file လေးပါလေးတော့နည်းနည်းရှင်းလိုက်ပါနော်ပြန်ပြီးတော့သူက update တွေလုပ်တာဆိုတော့ just file တွေအများကြီးထွက်လာတယ်အဲ့ just file လေးပါလေးနည်းနည်းရှင်းသွားလို့ရှိရင်တော့သူကသူလုံးဝအစီအမီချီတော်မွေးမွေးနဲ့လုံးဝတက်လက်လက်လေးတောင်းရပါလေနော် SSD error ဆိုတာကတော့ဟိုတချို့တွေကဟိုထင်ကြတာပေါ့နော် SSD error လားဘယ်လိုလားဆိုတော့အဲ့လိုမျိုးတွေအမှန်တကယ်မဟုတ်ဘူးဒီလိုမျိုးတွေကလုပ်ပေးလိုက်လုံးဝအဆင်ပြေသွားလိမ့်မယ်နော်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒီသင်ခန်းစာလေးတွေကတော့ဒီလောက်ပါပဲခင်ဗျာ